အားလုံးမင်္ဂလာပါတာလီဆိုပါကျွန်တော်ကဒီတည်တန်းကြလာဒီနေ့နဲ့လိုက်ရိုက်ထားတဲ့ဗီဒီယိုလေးတစ်ပတ်ဝန်းကျင်တော့ကအကြောင်းမျိုးကြောင်းမတင်ဖြစ်လိုက်ဘူးပေါ့နော်ဒါကြောင့်ကျွန်တော်ကဒီနေ့ဒီမှာပါအဲ့ဒီနေ့ကဘာလို့စားလဲဆိုတာကိုကျွန်တော်နဲ့အတူတူဗီဒီယိုအဆုံးထိလိုက်ပါကြည့်ရှုပေးကြရအောင်ไกลเนาะ